ลูโซราบ่าหมูไอ้ไตกวยเนี่ยไอ้ตะเรนเนี่ยแช่เยล่ะไอ้ปิสิงอ่ะတော့แม่นတော့แม่นเลยถ้าอแม่นเว้ยถ้าใบเม้ตรุอะลองนี่แหละแท้เตยล่ะเลกาเลซี้หลอกไตตัวล่ะเนาะบ้าผีกูดีเนญาณนี่มาเปลี่ยนไปแล้วลงเปลี่ยนยาบีหลุมไม้ဆိုတာหลุมไม้กုံชื่ออ่ะเลยว่ะစစ်သားစစ်သားကုံရှိရတယ်တပုံလိုပေါ့လိုပဲသာအော်ဒန်းစားသိမမွေးနဲ့လူမိုက်ကုံဆိုရင်အောင်ဇော်ဖုံးရင်မင်းုံကတွေ့ကျင်တာကွာလို့ဖုံးဆက်လိုက်ဖုံးနံပါတ်ကိုတိုင်းပေါ်မှာတရားဝင်ကျင်တာထားတာတိုက်ရနေမှာတွေ့လို့ရတယ်တယောက်ချင်းလက်ရုံးရင်နှလုံးရင်ရှင်းလို့ရတယ်ကျွန်တော်ညံ့ရင်ကျွန်တော်ခံတယ်ဟုတ်လားလူမိုက်ဆိုတဲ့ကောင်းနေလေလူမိုက်ဆိုတဲ့ဘာလဲဝင်လာပြီးတော့မှဘာမပြောမပြောနဲ့ဓာတ်နဲ့ခုတ်ဒုံနဲ့ရိုက်ထိုးတာတော့ကွာတော့ဗျာအဲ့ဒါလူမိုက်မဟုတ်ပါဘူးအဲ့ဒါခွေးလေခွေးလေခွေးလိုပဲခွေးချစ်ခွေးချန်ဝိုင်းကြိုက်ပြီးစောင့်ချင်းမှာဟုတ်လားနော်ကျွန်တော်ထိတ်တဲ့နှမိတ်ဆိုင်မှာသမင်းစားတယ်ဗျာလာခဲ့လိုက်တတိရှိရဆိုရင်ဟုတ်လားဝင်ရှင်းရနေရိုက်သားသူချကိုချပဲဟုတ်လားဖမ်းမယ်ဆိုလဲဘာမှပြောနဲ့ဖုံးတစ်ချက်ပဲဆက်လိုက်ကျွန်တော်လာဖမ်းကြမလို့အေးကိုကျွန်တော်ကိုယ်တိုင်ဖမ်းခံရမယ်နေရာသွားလိုက်မယ်အဝိစားထည့်ပြီးတော့ပါကျွန်တော်သားတဲ့သမီးကိုတခါစီနမ်းပြီးတော့မှကျွန်တော်သွားလိုက်မယ်ဟုတ်လားကျွန်တော်ဘာနဲ့ညှိတယ်လို့ကျွန်တော်မေးလိုက်မယ်လူပုဂ္ဂိုလ်တဦးတယောက်ကြောင့်နဲ့ကျွန်တော်တက်မတော်ဖမ်းမယ်ဆိုဖမ်းလို့မရဘူးကြကျွန်တော်ဘာနဲ့ညှိတာလဲလို့ကျွန်တော်မေးလိုက်မယ်ဟုတ်လားตัวคุณมีเจ็ดฤทธิ์พี่ตาโหดะตะกาจังตับมะโลฉิยะละตะกาจังจนเราใส่ดิอะยังโหญิ่ยะละอะกูโนอะคูมาตีละจนเราตีจนเราขันซาเนี่ยละ2ละจ่อบีดิตับมะโลฉิเดใส่กะงาตลอดตอกะยောက်นี่บาละงาอะเมียวๆบะกะเมียผับบะนี่ต่ายไข่ขันเนี่ยบาละซุละดาใบแม้มะช่อเดซวยเนาะโกมาชื่อเดลงละวริยะเนี่ยอะเมียนะกองซงโจดาเบนี่ละဟုတ်ကဲ့ဗျာဘေးကင်းနေကိမောမကင်းနေနေပေါ့အခုကျွန်တော်လုံလုံရင်းနဲ့နေရမဟုတ်ဘူးကျွန်တော်ဟိုနေ့ကပြောတယ်မလားစစ်သားတွေကကျွန်တော်နဲ့တက်ဖို့မရရဲဘူးဟောတက်မလို့ချစ်တဲ့ကောင်နဲ့တက်ဖို့မရရဲဘူးဆိုတော့စဉ်းစားနေဗျာသူတို့မှာအကာအကွယ်တွေနဲ့လက်နက်တွေနဲ့ကျွန်တော်မှာဘာမှမရှိတဲ့ကောင်နဲ့ကျွန်တော်နဲ့မရရဲဘူးလေကျွန်တော်ကမသိမေးကုန်နိုင်လို့လို့မိုးစည်းစိုးလို့လို့စောဝေစိုးနေလို့လို့ပန်ဆယ်လိုရဲ့လင်းလို့လို့ကျွန်တော်ကမသိဟာတမလို့ချစ်တဲ့ကောင်နဲ့ကိုဓာတ်ပုံပြရရဲ့ဆိုတော့ဟာစောင်းမကြီးရလို့တော့လူဆိုတာဘာမှမဟုတ်ဘူးအဲ့တိုက်ပွဲလေအဲ့သတင်းတွေကချက်ရေးတာအဲ့ပြစ်စင်ကတော့မှန်တော့မှန်တယ်ဒါအမှန်ပဲဒါပေမဲ့သူတို့အလောင်းတွေလည်းထပ်သေးတာလေကားလေးစီးလောက်တိုက်သွားတာနော်ဒါပြီအခုဒီနေ့ညနေမှာပြန်ပြီးတော့လုံးပြန်ရပြီအာကျွန်တော်ကခွေးချောင်းချောင်းနေရအကုန်လုံးပဲအဖက်ဖက်ကပဲတဖက်ကတော့ဥပဒေနဲ့ချောင်းပါပေါ့အာပြောရတာဘယ်နှားမှာဘာနဲ့ညှိတယ်ဘာနဲ့ညှိတယ်လုံးမရသေးတော့ကြည့်နေတာပေါ့ဗျာဒါပဲပေါ့ကြည့်နေဘောကဘောပဲလားကြည့်လိုက်ရောရှင်းတယ်မင်းတို့ကောင်းနေဟုတ်အာမနာပေါ့တမရိုချစ်လို့ဘောပြက်စီးသွားတယ်အဲ့ကြတဲ့ကောင်တွေလာပြောမယ်ဘာပြောမယ်သိလားမင်းတို့ဘယ်သူချစ်ခိုင်းတယ်လို့လာပြောမယ်ခင်ဗျာတော်တော်မယိုင်းတဲ့အမေမျိုးမင်းတို့ဘယ်သူကတက်မတော်ကမင်းတို့ချစ်ခိုင်းနေလားလို့ကျွန်တော်လာမေးဦးမှာ။ဩအဲ့လိုမျိုးလူအဲ့လိုမျိုးကောင်နေတိလားအဘယ်လိုပြောမလဲဆိုတော့အဲ့ကောင်နေအတ္တသမားတွေပေါ့လှုပ်ရှားတဲ့ကောင်တွေပေါ့သိရမလား။ကိုကိုကိုတော့ဟုတ်ထင်တာပေါ့ကိုကိုကိုစောက်ဆရာကြီးတွေသိရမလား။တော်လဲစောက်ခုမဆိုင်ပါဘူး။သူတို့ကဘာကောင်နေဖြစ်ဖြစ်ပါ။ကိုလိုကိုလိုပဲ။လောက်ကိုင်းအကြောင်းပေါ့နော်ခင်ဗျားစားရတယ်ပူလောင်လိုက်ဒါရယ်ပြုတင်မပြုတင်ကိုရယ်မိမပူလောင်ကြမလို့ပါဘူးကွာငါလုပ်တဲ့လောက်ကငါပိုင်ကခန္ဓာရင်ရှိလို့ဟာလုပ်တာနော်ဘာမှပူလောင်ကြမလို့ငါကမင်းကောင်လာမပြောနဲ့ငါကခန္ဓာရင်ရှိတယ်ဒါပဲစစ်တပ်ကလာဖမ်းရင်လည်းလိုက်သွားမယ်မင်းတို့ပြည်တဲ့ကလာတက်လို့တော့ဟာစင်စာဆူတောင်းထားလိုက်ညီလေးနော်အဲမင်းတို့အဲ့လောက်ပဲပြောလိုက်မယ်နော်အေးငါ့ကိုတိုင်နေဖျဲတိရပဲတက်ခိုင်းပါနော်ရှင်းလားပါရီယောအဘုံကရီယောဟိုလီပိုရီယောနော်
你不怕不得让我碰干的，哇呢，山里那给巧的呢，哦，来呀地里呢，比俺家啥抽烟呢，然后就那路边给的，路边给的，然后还苦骗你的，大哥骗你的，哦，把就那路边给了，哎，然后来就那太彪人，啊，怎么样？这就是骗彪嘛，完了，路上把路彪你下来了，啊，路上彪嘛，把就那掉在路上嘛，没了，就那个就那路线的，你要了就那彪嘛，他就那打完的，没了。好点没啦？哎呀，路上我们表演啊，怎么样？哪有嘛？路上的小表演说的啊？路上啊，过不上的路上没铺，怎么样？过饭的呢？过那的嘛？啊，过那路线的呢？路上了表演嘛不？今天你不不练啊？超得超，啥子队伍？那我们啊，旁边那队的嘛，在当铺，在里头该动脑，在压位啦，在里头小嘛多位啦，没压，可能设备压了，那队的当，啥都队的当。哎，你嘛，俺这大不如，我嘛，路线的别来点呢。哦，山里把给你呢，给找的呢，哎呀，路来的，啊，公路等于十公路等于十些等于没事的，你呢？哦，路线的多来，晚上表白的，哎呀，那个你的表。啊，可以呀，够大方喏，你路上家啦，公有吧嘞？大家见到路的那个路嘛嘞，路的也蛮爱惜的，蛮爱惜的啵喏，蛮爱的呀，你比如他都要出来了啵喏，都要出来了，要紧那个。哎，第六第二出来了，我说，今朝六点钟，啊，他们兄弟嘛，先弄啊，先给他留的呗。啊，他们兄弟留苗拉皮包边，啊，他们兄弟留苗拉皮，把我表姐拿来知道。第，他逐渐掉进来嘛，啊，一堆的堆回家呗。他贵州说的，他一堆搞的，交工的来皮皮。第嘛个咯，小到要买点咯，也嘛包喏。我那留苗皮也留他干到，盘干那些，盘不啦，没交呢，盘不啦边。第六打工。钓没有给我们盘毛，他们那贵州表示多阿妹，压个着白帮中，贵州啊地妈个白帮中，白帮中表定表态的压力，白帮中送表达活动，你哩拿来比他玩咯？他有秋刀都得搞活动，不比了拿不了钱哩，留苗的就叫着，就拿豆腐啥皮新来点。第六苗留苗个，就拿路担不他的，啊地妈个嘞，都说天天忙咯，天天的过那留苗，这白家伙忙咯，帮拉拉哩的天米咯，就拿路塞点地股片，塞来点钱苗嘛，贵阿哩表。啊，大爷，我连皮肤都变老奶奶，所以呀，表来点这个，大家看就皮的，就皮的不呢？啊，都谁家的个？就那都谁家个？一级的呀？特别个，就那都谁家的吧？也修你的，就那都表妹说的，比都谁家过的也修的，不呢？你咱们老大的谁家过也修的都，咱们老对那嘛，那这啊，都我这边皮的呢？咱们老对嘛，皮的伢也稀巴的，做的也有，伢才瓜铁的，没修了都没了，稀了稀的不，都多。表妹说的喏，这边嘛，那场空，这场那些空路，八路、伢路，第 operation 路，八路、伢路，第平原闹鬼嘛个，崩你的，别的崩你的，啊，搞嘛崩你的，路里的，大家，伢伢包拉的这个，记录点嘛，就那路记录点嘛，就那路谁这个，不路伢奶奶，哦，这边个，平民姑妈的，表达喏，就那个这边个路，哦，他明白伢的路，就那看那平民姑妈啥表皮的，就那路个，怎么样，不老伢奶奶瞅瞅。鼓励啊，就没到不了路嘞。为啥朋友都同意呢？你有没有呢？前脚看，谁比不谁比谁木嘞？谁的家里啊？你比较都来比谁木些啊？都来路大呗，大家大把娃呗。喏，啊喽，大把娃都在这边，平民哥嘛满意呗，对吧？大把娃都在这边，地里路满意呗。就那对面这的啊啦，野开呢？大把娃是吧？巴嘞，啊里偏野呗。他对面这的野开呢？野开呢？说啦，野钱嘛，野没钱了呀。对面这的满里嘛，哦，不如给我们来说。我大伯喏，条条村里路搞那个保苗的皮王，几下来搞，俺都表现那个，你妈谁家的公司最比的老啊？钱乔木，那种老旧啊，他的个，他里他老年了，我那里没保呢，路买走路买，再卡不呢？路买钱农民呢，就没不买那个保苗了，俺那没钱乔嘛，差一点，后来贵州表达买的，哎，大伯喏，俺那没别的那不行，哎，老旧出来他咯，就那种乱扔的古早咯，怂恿不看他，贵州就那路乱扔的古早，怂恿不看他，老的切。来某嘛，一亩些皮表，店里的路里嘞，个个过来社交。俺都来某嘛，店里的，俺都脚皮毛不，俺都过来骗你的，说啥对？故事那里嘞，俺这 A 米利亚个，我大伯喏，俺这 A 米利亚个，八六嘞，就那 A W 个不对，人家这一边拉拉里的皮给俺了，都是四天那皮完了。八六嘞，说，像我买的里嘛的，六来一波的过的，我伯喏，我伯喏，表妹说的喏，这大家皮阿皮都落了，这个咯，像我买的里嘛。你比如的啊，表表细菌呢，都落啊，都落老你啊，都落一点的落毛，该是哪里？你讲你哦，我喏，
ما كان ميسا سيكا بلو جي توالي تا في بوري كنا في ميري جي لام دي بواسو لبالي بواسو لأتي بي بيان بي بانو جي يمي جنو بي بيان بي لأيو ميا جنو مام جي مي لأيو بواسو لأ بشي دي مو بواسو لأ أو رابونا سكالو بيان لأي بشي دي مو لأ كوري اي قوي سيني بو يلي كنا جي دولا أمي هو بانو لو كان لو كوكري كوكري ما ترو چيني سوري كوكري كا باپي ني لأسو ين هو بو دي KNU จำแบดิตองแจงอยู่ตะบงเนี่ยคอนกรีตบ่ตัดละดิตัดละพี่แล้วมาจม่าอตันบันชื่อเยอตันบันให้เราจม่าไม่ได้เนี่ยมาดิจองเสร็จซุยนี่ไปมั้ยทุกก็ซีซีปั้นสายนี่ป่ะเนาะซีปั้นสายนี่มาอกုံลงตะบงเนี่ยอกုံลงซีนี่อยู่ดิซีสุบๆตอดละปีบาบองคอนกรีตမျိုးบ่ว่าคอนกรีตมาชื่อไอ้ลูกอกုံตีเลยเปียจนเราบอกเลยสกาไม่เข้ารู้สึกก็ไม่เข้าใจหรอกเปียบาบองชื่อเราย่าตัวดิชื่อเราย่าตัวพี่แล้วมาบ่รู้เลยสรุปชวาดิมาต้อยองเลยเนาะย่า
ပေါ်မှာရှိနေတဲ့ပြည်သူလူထုကစိုင်းရစီတဲ့ချင်းအဲ့ဒီကျွာတွေမှာသွားထည့်နေရတယ်နော်တပုံးတွေဘယ်လောက်ထိအောက်တန်းကြလဲဆိုလို့ရှိရင်နော်အဲ့ပြီးတော့ရတော့အဲ့မှာအရက်သားကမြင်သွားတယ်ရက်သားမြင်သွားတော့အဲ့ဒီရက်သားကိုဖမ်းတယ်ဖမ်းပြီးတော့သူတို့ကစစ်တပ်ဘက်တွေနဲ့စစ်တပ်ဘက်တွေနဲ့ BGF ဘက်တွေနဲ့အဲ့မှာထိုင်ဆောင်နေတာထိုင်ဆောင်ပြီးတော့သူတို့ကပြောတယ်ဒီစီတွေကိုယူတာဆိုရင်စစ်တပ်ကယူရလို့ပြောစစ်တပ်ကဘယ်လိုလုပ်ယူလို့ရမှာလဲအဲ့လိုကြီးဟုတ်လားစစ်တပ်ကယူတယ်ပြောနော်ပြီးတော့ရေအတဲရီမီချိုအိနေမီချိုစစ်တပ်ကရှုပ်လေပြောဆိုပြီးတော့မှစစ်တပ်ဝစ်စုံနေနဲ့ဝစ်ပြီးတော့အဲ့လောက်ကြီးအောက်တန်းကြနေကော့ကရိတ်မှာခင်ဗျားတို့ကျွန်တော်အတမိုင်ဖွင့်ပြလို့ရတယ်နားတော်ကျင်နေဆိုရင်ကျွန်တော်ပြမယ်နော်ကျွန်တော်ရှောက်မပြောဘူးကျွန်တော်လည်းမထူးတိုင်းပြည်ကဒီလိုမှအေးချမ်းမှာတော့မဆိုရင်အဲ့လိုလှုပ်ဝက်တာတွေအကျွန်တော်ဘာမှကြောက်လို့တွေမရဘူးကျွန်တော်မသိဘူးနောက်ကျွန်တော်လည်းမပို့ချင်မပို့နဲ့ကျွန်တော်အတမိုင်နဲ့ပဲပို့ပြောမယ်ဟောရှောက်တယ်ဒီမှာမတရားဘူးလေကျွန်တော်မှစစ်တပ်ကတာမတုံသိန်းခွဲယူနေတယ်ချက်တော့ယူရတယ်နားတော်ဟာအော်ကုစတောင်းကုစတောင်းဆိုတာကယေရှုစပါစီရဲ့ချဖို့ဒီဘက်ကရောပါတော့ပေါ့ဟုတ်ကိုနေနေဘယ်လိုလုပ်မလဲသူဆောင်းတယ်လေအခုဆုတ်တော့တာနဲ့ခေါတော့ကာလင်းက6ခေါတော့ပြေသွားတော့ပေါ့နော်ဟုတ်ဆုတ်တော့စီပါလေစီပါလုံးစစ်စစ်တော့ကုစရအကုန်လုံးပြေသွားပဲဇွားတယ်နော်ဟုတ်တော့အဲ့ဒီမှာဇွားရတဲ့သူရဲ့အကြောဒီလိုဆိုခရီးဝင်မိဖို့နဲ့ဒီဥစ္စာတက်လိုက်တယ်လို့ပြောရတယ်သူကဒီကိစ္စမပြောတော့နော်ဟုတ်ကျွန်တော်တို့အရင်ဆုံးတဲ့ကိစ္စလေးတိုင်းမှာတက်ဆုခိုင်းလို့ပြောရတယ်အဲ့လိုပြောနေတယ်အဲ့လိုမင်းတို့အဲ့လိုပြောတယ်မင်းတို့တက်ပြီးမှပြောလို့အဲ့ဒီလိုပြောမှသူကပြန်ပြေးလာတယ်ခင်ဗျာဟုတ်ပါတော့ဆောင်းပြန်ပြေးလာရတယ်နော်အခုညဆုံရတယ်လေညဆုံရသူတော့ပြရတယ်အဲ့ဒါကဘောနော်ဒီလိုပဲနောက်ကျုံလုံးကတော့ဟိုဒီမီဖွဲ့စီ90တော့တပေါင်းမိကဘောနော်သူကလုံးမစားပြလို့ဟုတ်ကဲ့ဒီမှာတော့အဲ့လိုဖြစ်နေတယ်ဘောနော်စီဆိုင်နေမှာအခုလိုအဲ့လိုရှိတော့ကုစတောင်းရဲ့အိမ်မှာစီးရင်အကုန်လုံးလေးဟိုမိကတက်တာတွေကစားအကုန်သွားတယ်ဟုတ်နော်ဆိုလာတရားရီကစတဲ့ရှိဦးအစမိကစတာစရိုးဦးစရီစအကုန်လုံးပေါ့နော်ဟုတ်အကုန်လုံးလွားရယ်နော်ယူလို့တော့မရှိရယ်ကံထဲမှာရှိတဲ့စီကအကုန်ဆုတ်ထုတ်ရယ်အကုန်လုံးလွားရယ်ဒီလွားပြီးတော့အဲ့မှာယူမှာယူရဆိုင်ပေါ့နော်အဖတ်ရှိလို့အဖတ်လေးလို့ဆိုရဆီလို့ဟိုဒီဝင်ပေါ့နော်ညစမလို့အဲ့ဒီကကျောင်းနဲ့ဆိုင်နေမှာဆိုင်ကကုနေပြပါ့မယ်ဆိုင်ပါ့မယ်ဆိုင်ပါရှာရပါ့ရယ်ဆိုင်ပါ့ပါရယ်ဆိုင်ပါ့ပါရှာရပါ့ရယ်အပြီးတော့မှဆုံးဆောင်ပဲလီတော်မယ်နော်ဟုတ်အမမချေတော့ယူပါတော့ကျတော့စီစားရဆိုတော့ဒီမှာစီပေါ်မှာပေါ်ရတယ်လားပြောရပြောလို့ပေါ့နော်ဟုတ်အမချေယူရတယ်အဲ့ဒါကိုအရက်သားတွေကတွေ့ပေါ်တော့တွေ့ရတဲ့ခါကျတော့မင်းတို့အဲ့ဒါတက်ခိုင်းလို့ပြောပေါ့နော်ဟုတ်အဲ့ဒီတိုင်အောင်ဆိုင်တက်ခိုင်းလို့တွေ့ရလို့ပြောရင်မင်းတို့တက်ပြီးမှလို့ပြောရင်နော်အဲ့ဒါကော့ကရိတ်မှာယူပြီးတော့ကော့ကရိတ်မှာပြန်ရောင်းတာပေါ့အဲ့လိုလားကော့ကရိတ်ဆိုတာယူတော့ရတယ်လားဩယူရတယ်မှာပြန်ရောင်းတာဩယူရတယ်မှာအမဖတ်ကြီးတို့အမဖတ်လေးတို့တို့တွေတို့လို့ယူရတဲ့စီတို့စီတို့နတ်စင်မုံတို့ကော့တို့အွန်လိုင်းတို့အဲ့ယူရတယ်မှာပေါ့နော်ဟုတ်အခုကောင်းကင်ရီပြီးတော့ရှိမရှိအဲ့ဒီမှာတောင်းဝင်ရတဲ့ဘွားရောက်နေတယ်။ဟာ။နော်ကောင်းကင်ရီလူကြီးအခုလိုအဲ့ရောမှာစပြန်ဝင်နေရတယ်။ဆိုင်ကယ်ရှိရဆိုင်ကယ်အသက်ရှိရောအမှစပြန်ဝင်ရတယ်။နော်အဲ့တော့ဒီမှာကျွန်တော်ပထမတစ်ချိန်ကျနေတာတက်ကယူရတယ်ဗျာတစ်ချိန်ကျရတယ်ပေါ့နော်။ဟော။အဲ့စီရောအခုတော့မဟုတ်သူတို့ကိုယ်တိုင်ကသူတို့ယူရတော့သူတို့ယူရတော့တက်ကယူရလို့ပြောပါအဲ့ဒါတက်ကယူရလို့ပြောပေါ့နော်။ဟော။နောက်ဒီကောင်းကင်ကပက်ဒီဟိုတက်ကပက်တဲ့ဒီကောင်းကင်ပါတယ်လေ။ဟော။နော်တော့ဘီရေးပဲဖားတယ်။အဲ့တော့တက်ကပက်ဒီနဲ့ဆက်ပြီးတော့အမှကင်းဆောက်တယ်ပေါ့နော်။ဟော။တက်တိုင်းရောက်မှရောက်မလားအဲ့လိုလုပ်နေတယ်။ဟော။ကော့ကရိတ်။အဲ့ဒါကော့ကရိတ်။ကော့ကရိတ်မှာကော့ကရိတ်။ဟုတ်ကဲ့ကော့ကရိတ်မှာ။ဟော။ကော့ကရိတ်ရှားပန်းမှာရှားပန်းအမှပန်းချီတိုင်းမှာလည်းကွန်ထရိုးပြီးတော့လိုက်တယ်လေ။ဟော။နောက်တော့အသွေးကားတွေကခြေတွေနဲ့သူတို့အကုန်လုံးဆုတ်ထုတ်သွားတယ်တဲ့။ဆုတ်ထုတ်ဆုတ်ယူသွားတယ်ပေါ့နော်။ဟော။အဲ့လိုပြောလို့ပေါ့နော်ကော့ကရိတ်။ဟုတ်ကဲ့ဟုတ်ကဲ့ဟော။ကော့ကရိတ်မျိုးလည်းပါသူတို့ဒီတက်မလို့ကမလုပ်ပြီးတော့ဘူးလားကော။ဟော။အဲ့ဒါတစ်ချက်ဟိုဖြစ်မယ်လေကိုကြီး။
โอเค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 โอ
ပြည်သူတွေကိုမင်းတို့ထွက်ရွာတွေကနေထွက်တို့ကနော်အခုဖြစ်တာဒီနေ့အဲမနေ့ရနေရနေဖြစ်နေတာဖြစ်နေတာရွာတွေကနေထွက်ထွက်ဆိုဆိုင်ခဲထွက်ပြီးတော့အကုန်လုံးကတပုံးလေးလိုမျိုးလှုပ်ပြတာလှုပ်ပြီးတော့ရွာတွေကလူတွေကလည်းကြောက်တာပေါ့ဗျသူတို့အင်အားကြီးတာခေါင်းအားကြီးရပဲရှိတာအဲ့လိုမျိုးတွေဖြစ်နေတာတိုက်ပွဲတွေကအခုတိုက်ပွဲတွေမှာမရိုးသားဘူးမရိုးသားဘူးဆိုတော့မြန်မာတပ်မတော်ဘက်ကရို
ဆန်ဆန်လုပ်ရတယ်လုံးပါပဲအဲ့တော့ကျွန်တော်ဆုံးနာပြောသလိုပါဗျာတနက်ကိုအမြဲတမ်းကင်နေတဲ့ကောင်နဲ့နောက်တန်းရောက်ရင်တနက်ကိုလက်နဲ့တိုက်ကိုအဲ့အဲ့လိုက်ရတဲ့ကောင်နဲ့မတူပြန်ဘူးပြီးဟိုဥပဒေတရားဥပဒေစိုးမိုးမှုနဲ့ဒီဘက်ကတတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့လုံးရတယ်ဟိုဂျနီဗာကွန်ဗင်းရှင်းရအဲ့လိုမျိုးလုံးရတယ်ဟိုဘက်သဘောကကျတော့အဲ့ဒါကြီးမရှိဘူးနော်သူတို့ပြည်သူလူထုကိုဒိုင်းကာထားရင်ဘာမှလုပ်လို့မရဘူးဒါပေမဲ့ဒီတစ်ချက်မှပြောချင်တာတတ်မှတ်တော်အစိုးရပေါ့နော်ဟိုဘက်ကနိုင်ငံတော်အစိုးရတတ်မှတ်တော်ကာကွယ်ဦးစီးချုပ်အဘကာချုပ်ကြီးဦးမင်းအောင်လာတချို့ຢာတွေပြင်သိပြီလို့ကျွန်တော်တို့ထင်တာပါပေါ့နော်တပတ်ကသဘောကလုံးချင်တိုင်းလုံးလို့ရနေတာပြည်သူလူထုတွေအားလုံးကရှုံးနေပြီစစ်တပ်ရှုံးနေပြီဘာဖြစ်လဲစစ်တပ်ကရှုံးနေတာမဟုတ်ဘူးစစ်တပ်ကသူ့ဘာသူနေပြီးတော့ဒီဥပဒေစစ်စည်းကမ်းနဲ့သူတိုက်ပေးနေတာနော်တပတ်ကရှုံးနေတာမဟုတ်အဲဒါးတွေချိုးတယ်ဟွာတွေလှုပ်တယ်ဒီဟာတွေလှုပ်တယ်လှုပ်နေတာစစ်တပ်ကဒါးမချိုးဘူးချိုးစရာကြောင်းလည်းမရှိဘူးအခုဖြူကင်းညွန်ကင်းတို့ကချိုးသွားပြီဟုတ်လားဒီလောက်ဖြစ်သမားတွေနော်အဲ့တော့စစ်တပ်ကစစ်တပ်ကိုအားမလို့အားမရဖြစ်တယ်နော်စစ်တပ်ကိုအားမလို့အားမရဖြစ်တော့စစ်တပ်ကလူတွေရာလဲအောက်လက်ငယ်သားတွေရာလဲသူတို့လည်းမသိဘူးလေဗျာအတက်ကမိတ်ဘေးမှာချအောင်ပါပေါ့သူတို့မှလည်းအားမလို့အားမရတော့ဖြစ်တာပေါ့ဒါပေမဲ့ဂျာဝဲမှာပြည်သူလူထုခံနေတယ်ဒါပေမဲ့အဲ့ဒီရဲ့စနစ်ကိုတခုတော့အဘကာချုပ်ကြီးတို့အနေနဲ့ပြင်သိပြီလို့ထင်တာပဲပြည်သူလူထုတွေရှိတယ်ပြည်သူလူထုတွေရှိတယ်ဆိုပြီးတော့အလျှော်ပေးတာအခုကန့်လာပြီလေကြောင်ပဲလဲတန်ဖို့ဆိုပြည်ဦးလို့လည်းကျွန်တော်ဘယ်တော့ဝေးပါနဲ့မိုင်အားဖြင့်10မိုင်ပေါ့15မိုင်ပေါ့အလုံးစုံအဲ့လိုပဲဝေးတာလေဟာပြည်သူလူထုတွေရှိလို့ပြည်သူလူထုတွေရွာနေမလို့မလောက်ပါနဲ့မလောက်ပါနဲ့လို့ပြောတာအခုကပြည်သူလူထုတွေရွာမပြည်သူလူထုတွေရှိလို့မဟုတ်ဘူးတန်ဖို့နဲ့
ကျွန်တော်တို့ပြောလို့ပေါ့ဗျာစပီကာတွေရှိတာပေါ့เนาะကျွန်တော်ပါဝင်မြန်မာပြည်မှာစပီကာကိုကျွန်တော်ပြောတာပါเนาะဟိုကတရင်သမားတွေကတော့ကိုကျော်မျိုးမင်းတို့ကိုကျော်စိုးတို့ကိုအောင်မင်းတို့တခြားသောတွေရှိရပါကျွန်တော်ဒါတွေတော့ကျွန်မသိဘူးเนาะကျွန်တော်ဟို
ကိုတို့တော့တက်လာဗျာတင်ပေးလိုက်အောင်ပြီးမှကျွန်တော်အေးစေးပြန်ပြောမယ်နော်ဟုတ်ကဲ့မင်္ဂလာပါကိုဟုတ်မင်္ဂလာပါမင်္ဂလာပါကျွန်တော်စကားလေးခဏလေးပဲကျွန်တော်လုပ်ထဲမှာဆိုတော့မသိတော့နဲ့ကျွန်တော်နားထောင်နေတဲ့အစားဆုံးဒီမှာမြန်မာနိုင်ငံကဘာဖြစ်သွားပြီလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာတစ်စပေါက်တွေနဲ့ဖွဲ့စည်းထားတာနိုင်ငံတော်ကိုနောက်ထပ်နိုင်ငံအောင်အစ်စ်ပြန်ပြီးတော့တိဆောက်တဲ့ခါကျရင်ပါတီတွေထဲမှာဘဲပါတီပဲဖြစ်ဖြစ်ငနီပါတီဖြစ်ဖြစ်ငဖြူပါတီဖြစ်ဖြစ်ငစိတ်ပါတီဖြစ်အဲ့ဒီပါတီထဲမှာဝင်ပြီးတော့ကိုယ်နိုင်ငံရဲ့အကျိုးကိုလိုလားပြီးတော့လှုပ်ဆောင်တဲ့လူတွေကိုပဲလိုရမှာဖြစ်တယ်မြန်မာနိုင်ငံကစစ်နိုင်ငံဖြစ်သွားပြီဘာကြောင့်လဲဆိုရင်ခေါ်တော်မြောက်ပြန်ပြည်လေလောက်နေတယ်2021ခုနှစ်အစပြေကျွန်တော်ပြောခဲ့ပြီတယ်တရုတ်နိုင်ငံကတော့ကြီးနှလိုင်ဝင်းကိုအားကိုးတဲ့အင်ဂျီခွက်ခေါက်သားတွေကခွေးပြုတ်ပဲပြေးရတော့မယ်နှလိုင်ဝင်းပါတီစကားပြောခဲ့လဲဆိုရင်ကရင်နိုင်ငံတီထောင်ဖို့တော့ကိုကရင်နဲ့လက်နက်ကင်ပြီးတိုက်ခိုက်ကြရခိုင်နိုင်ငံတီထောင်ဖို့တော့ရခိုင်နဲ့လက်နက်ကင်ပြီးတိုက်ခိုက်ကြပြည်နေပြည်ငံကြီးတီထောင်ဖို့တော့လုပ်ခဲ့ကြဆိုတော့မြန်မာနိုင်ငံသားချင်းကိုပြန်တိုက်ခိုက်နေတာဖြစ်တယ်ပြီးတော့မြန်မာနိုင်ငံထဲမှာသတင်းမကျုတ်ခင်ကာလာလေးမှာပဲ AUG နဲ့အဲ့ဒီခွက်ခေါက်တွေခေါ်တော်တွေကနေဘာမြောက်ပြစ်ပြီးလဲဆိုရှင်မြန်မာနိုင်ငံမှာရှိတဲ့ဘန်တွေကိုဓားတိုက်တော့ပတ်သက်နေကြတော့အဲ့ဒါမင်းတို့ရဲ့ပြည်သူပိုင်ပစ္စည်းတွေပဲတိတော့စီတန်တွေကိုဓားတိုက်တော့ဆိုတဲ့စကားကိုပြောခဲ့ပြီလေဗျာဒီသတင်းမကျုတ်ခင်လေးပေါ့နော်ဆယ်လာပိုင်း29ရက်မတိုင်ကလေးမှာသူတို့ပြောခဲ့ကြတဲ့စကားတွေရှိတယ်ဒါတွေကိုကြည်ညာအပြင်တိုင်းသားလက်နက်ကန်အကြပ်ဖက်သမားတွေကခေါ်တော်မြောက်ပြစ်ပြီးလေလောက်တယ်တရုတ်မြောက်ပြစ်ပြီးလေလောက်တယ်ဒီတိုင်းသားလက်နက်ကန်အကြပ်ဖက်သမားတွေကပြည်တော်စုစိတ်ကြလုံးလုံးမှရှိတဲ့လူတွေမဟုတ်ဒါတွေကိုမြန်မာနိုင်ငံမှာရှိနေတဲ့လက်ရှိအစိုးရကသိတယ်ဆိုရင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနိုင်ငံတော်အကြံပေးအဖွဲ့တွေကသိတယ်ဆိုလို့ရှိရင်နောက်တစ်ချိန်မှာတိုင်းပြည်ရဲ့တောင်တွေကိုထမ်းဆောင်တဲ့သူတွေဟာစီရေးအသိစီရေးသတိရှိတဲ့လူတွေပဲဖြစ်ရလိမ့်မယ်ဒီကနေ့စီတန်တွေကိုဓားတိုက်တယ်လို့စီတန်တွေကိုလိန်တယ်လို့ယူတယ်လို့ပြောတာတွေကအခုမှဖြစ်လာတာမဟုတ်တရင်မကျုတ်ခင်ကာလမြန်မာနိုင်ငံမှာဆယ်လာပိုင်းတရင်မကျုတ်ခင်ကာလလေးမှာပဲအဲ့ဒီလိုင်မင်းတို့ပြောထားတဲ့ light တွေကိုတခြားသွားနာထောင်ကြည့်ရင် AUG မှာရှိတဲ့ခွက်ခေါက်ဆောင်သားတွေကိုတိုင်းပြောထားတာဖြစ်တယ်ရှိနေတယ်ဒါတွေကိုကြည့်တော့တိုင်းသားလက်နက်ကန်အကြပ်ဖက်သမားတွေကပြည်တော်စုစိတ်ကြမရှိတဲ့သူတွေတေယောကပတ်စံပင်းယူတယ်ခေါ်တော်တွေပတ်စံပင်းယူတယ် AUG ခွက်ခေါက်တွေလည်းပဲဒီလိုပဲလုပ်နေတာဒါကြောင့်မြန်မာနိုင်ငံကစစ်နိုင်ငံဖြစ်သွားပြီဘယ်သူမှပြုတ်မိမှုမှုပဲစေရေးတိတိမရှိလို့ရှိရင်စေတိမရှိလို့ရှိရင်ခံသွားလိမ့်မယ်အဲ့ဒါလေးပဲကျွန်တော်ညီကိုတော့ဘာပြောချင်တယ်မသိကြောင်းဟုတ်ရတယ်ကိုပြောလို့ပါအောင်ကိုဟုတ်အဲ့ဒါပဲစစ်နိုင်ငံဖြစ်သွားပြီကျွန်တော်ကိုကျွန်တော်ညီကိုမြန်မာနိုင်ငံထဲမှာတိုင်းရင်းသားလက်နက်ကင်တွေပဲဖြစ်ဖြစ်အခု PDF တွေပဲဖြစ်ဖြစ်လက်နက်မရှိရင်သူတို့ချင်းပြန်တက်နေကြပြီဟုတ်ကိုဂျင်မီနဲ့ကိုဖြိုးစရာတော်တို့နှစ်ယောက်လုံးကိုလက်ထောက်ချခဲ့တာကအမေစုနာမနေခဲ့တယ်ဆိုတဲ့မျိုးရနောက်တဲ့ပန်ဆယ်လို့ဆိုတာကိုသူတို့ဘူးပေါ့လို့ပေါ်နေကြပြီသူတို့ချင်းပြန်ပေါ်နေကြပြီအင်ဂျင်မှာရှိနေတာပါခမကြီးဘူတန်မနီဆိုတဲ့ဖုန်းကြီးလူတစ်ယောက်ဟာလူပေါင်းအယောက်20နဲ့တယောက်ကိုတတ်ထားခဲ့တယ်နေ220နဲ့တယောက်တတ်ထားတာကိုသူတို့ချင်းလက်ပြန်ပြီးတော့ဖော်လို့မရဘူးသူတို့ချင်းလက်ပြန်တော့တရားစင်ချက်ချလို့မရသေးဘူးဒါတွေကိုကြည့်ရင်အရက်သားတွေကိုလည်းမဟုတ်ဘူးသူတို့ချင်းပြန်တက်ထားတာ PDF ဖွဲ့ခေါင်းဆောင်တွေကိုခေါ်သွားတော့မှမြစ်ထဲမှာတနက်နဲ့ပြစ်တက်ထားတာတွေကိုသူတို့တွေ2021 2022တွေမှာလောက်ခဲ့ကြတယ်အဲ့လိုလူတက်မှုချင်းအကိုချင်းချင်းကိုတော့မှပဲ PDF ချင်းချင်းပြန်တက်နေတာတွေကိုသူတို့ပေါ်ပြနိုင်ဘူးဆိုရင်လုပ်ရဲဘူးဆိုလို့ရှင်ငါပုံပေါ်တယ်အဲ့ဒါတွေကိုကျွန်တော်မြန်မာနိုင်ငံသိတော့ကျွန်တော်ပြောတဲ့ခေါင်းဆောင်တွေကလည်းကျွန်တော်ညီကိုတွေဆွေးနွေးရင်ကောင်းမယ်ဗျာနော်ကျွန်တော်အကိုတွေဆွေးနွေးရင်ကောင်းမယ်ခေါ်တော်တွေမြောက်ပင့်ပေးလို့မြန်မာနိုင်ငံမှာရှိနေတဲ့အခုတန်းသားလက်နက်ကန်တွေအချင်းချင်းစီတန်တွေကိုဓားတိုက်နေတယ်ဘန်တွေကိုဓားတိုက်တာတွေလုပ်နေပြီနောက်တရုတ်တွေမြောက်ပင့်ပေးလို့မြန်မာနိုင်ငံရဲ့စီကျိုးတွေကိုဖျက်ဆီးနေတာအခု PDF တွေကိုနိုင်ငံချစ်တယ်ဖက်ဒရယ်ကြီးတည်ထောင်မယ်လို့ပြောတဲ့လူတွေငါတို့နိုင်ငံအတွက်တရုတ်ကြီးဝင်ပါလို့မရဘူးလို့ပြောရတဲ့ဘဲ PDF ခေါင်းဆောင်တွေရှိတယ်ငါတို့ညီမအစ်ကိုတွေကိုတတ်ဖြတ်နေပြီငါတို့ပြောရတဲ့ဆိုတဲ့ကောင်တွေဘဲကောင်တွေထွက်လာတာရှိတယ်နိုင်ငံတကာမှာရောက်နေတဲ့တက်ဆက်ပေါက်တွေမရှိတော့ဘူး AUG ထဲမှာဝင်ရတယ်လေပြောတယ်ຫນွေဦးတော်လိုင်းရေးတန်ခါကွန်ရက်ဆိုတဲ့ဘုံကြီးအဖွဲ့တွေလည်းပဲအဲ့ခေါ်တော်တွေနဲ့ပေါင်းနဲ့ပြက်ရှိသွားပြီအဲ့ဒီမှာမှာပါနေတဲ့နိုင်ငံရေးကျင်းသားဟောင်းထွန်းကြီးတို့ဘာတို့ပောက်ရရှောက်ပေါ်တဲ့လူတွေဒီမှာစောပါဦးလေးတို့ပောက်ခရလူတွေဟာဂျပန်နိုင်ငံမှာရှိတဲ့ခင်မြန်လုံးနဲ့သွားပြီးစကားပြောနေကြပြီအဲ့လိုပြောရင် AUG ကိုထိုးချနေကြပြီအချင်းချင်းပြန်ချနေကြပြီဒါတွေကိုကြည့်တော့ကျွန်တော်မြန်မာလိမိုးတွေပါကျွန်တော်ခေါင်းစဉ်တွေတင်ပေးရင်မပြောရကြအောင်လည်းတူတယ်။ဟောမြန်မာနိုင်ငံသားစီရီယန်၄သိန်းနဲ့1000သူရဲ့နောက်မှာရှိနေတဲ့မိသားစုပေါင်းတန်းချီရှိတယ်။ဒီလူတွေရဲ့အချက်လက်တွေကိုယူသွားတော့လူမောင်ကိုကူတဲ့အင်ဂျီခွက်ခေါက်တောင်သားခိုင်းဟာခေါ်တော်မြောက်ပင့်ပေးလေလောက်တယ်တရုတ်မြောက်ပင့်ပေးလေကိုယ်နိုင်ငံသားချင်းပြန်တက်ခိုင်းတယ်။နိုင်ငံတကာကိုပတ်သွားတယ်ဆန်ရှင်လုံးမယ်စီတိုင်ကြီးတွေကိုမီးရှို့မယ်စီကြဲလာတဲ့တင်မောကြီးတွေကိုမီးရှို့မယ်စီပေါက်ခစားကြီးတွေကိုမီးရှို့တယ်ပြီးရင်မြန်မာနိုင်ငံသားတွေဒုက္ခရောက်အောင်ဝမ်းသာတာအင်ဂျီခွက်ခေါက်တောင်သားတွေနိုင်ငံရေးနောက်မီးလင်းတယ်လို့ကျွန်တော်ကရမ်းရမ်းတဲ့စကားလုံးနဲ့ပြောတယ်ဗျာကျွန်တော်ညီကိုတွေကတော့ရည်ကြီးတဲ့စကားလုံးနဲ့တောင်းရင်ပို့ကောင်းလိုက်မယ်။အဲကျွန်တော်အားလေးပြောချင်တယ်